ားချောင်းအလောက်တောင်ပျော်နေရလေ။ဩ၊ယောက်ျားပြီပြီတတနဲ့တန်တန်ဆောဆောပြန်ဖြစ်သွားပြီကို။တင်မလည်းပန်းတေပန်းမျိုးတုတ်ထွက်မြန်ပြဿနာမျိုးရှိရဆိုရင်တော့မီကာတိုကိုတုံးကြည့်နော်။